အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့တေဥဆောင်ချမ်းအောင်ဖြစ်ပါတယ်ကျွန်တော်ကဒီလီဖူလာဖြီကိုပြီးသက်တင်တဲ့မီဒီယာတွေကမေးထားတဲ့မေးခွန်းများကိုသူတို့ကူစားမေးပေးมาဖြစ်ပါတယ်မေးခွန်းတွေအင်မတန်များပါတယ်အဲ့တော့တူညီတဲ့မေးခွန်းများကိုတပေါင်းတစ်စီးတည်းမေးမြန်းသွားมาပဲဖြစ်ပါတယ်ခင်ဗျာကင်ကြီးလေးမင်္ဂလာပါမင်္ဂလာပါကိုကြီးဒီလေးစနေဖြစ်လို့ရှိရင်အခုလိုမေးခွန်းတွေမေးလိုက်ချင်ပါတယ်ပထမဆုံး 8D နဲ့မြန်မာစူပါဆယ်လီဘရီတီရဲ့မိသားစုမျိုးကလေးကအဆူတော်ကြီးအများကြီးတဲကမှဘာကြောင့်အန်ရီဂီကိုချိန်နေတတ်တာလဲတဲ့သူ့ရဲ့ဘယ်တချင်းကိုစကြိုက်တာလဲဘယ်အသက်အရွယ်တဲကသူ့တချင်းကိုယူတုတ်ခဲ့တာလဲလို့မိသားပါတယ်အန်ရီဂီကိုစကြိုက်တဲ့တချင်းကတော့ escape ပါကျွန်တော်မှတ်မှတ်ရရ2008ခုနှစ်ညညပါနော်ကျွန်တော်တငယ်ချင်းနဲ့ကျွန်တော်ကားပတ်မောင်းနေသူကအဲ့ချင်းကိုမထင်မှန်ပြနဲ့ဖွင့်ပြသွားတာပါကျွန်တော်စပြီးတော့နားထောင်ကြရတဲ့သူချင်းကကျွန်တော်တသက်လုံးအတွက်အကြိုက်ဆုံးသူချင်းဖြစ်မယ်ဆိုတာကိုသိခဲ့တယ်။ Enrique ကိုလည်းကျွန်တော်အဲ့မှာစပြီးသူ့ရဲ့သချင်းတွေလည်းတေချာနားထောင်ဖြစ်တယ်။ Enrique ရဲ့ lifestyle ကိုကျွန်တော်တေချာလေ့လာကြည့်တဲ့အခါမှာသူကမူရစေဝါကင်းတယ်။လောင်းစားကိစ္စလည်းကင်းတယ်။ငွေကြေးရှုပ်ရှင်လည်းကင်းတယ်။မိန်းမကိစ္စလည်းကင်းတယ်။ဒီတက်တူးတွေဟိုစိတ်မင်းကြောင့်နေထူရလည်းမရှိဘူး။နောက်ပြီးတော့သူကပရိသတ်တွေလည်းသူကအရန်ချစ်ခင်တယ်။ဥမာဖြစ်ကိုရဲ့ကျွန်တော်သူ show ware ပါဆိုလို့ရှိရင်ပရိသတ်တွေကအများနဲ့သူ့ကိုไอ้สเตซเนี่ยไปจ่อๆไปแล้วผัดตาโหลแล้วนึ่งเสร็จตาโหลตาอะไรမျိုးဆိုတော့ကျင် तू อ่ะပြိဿတ်တွေကိုလုံးဝမကြောက်ပဲ ਨੇ အဲပြိဿတ်တွေ ਨੇ ဖက်လင်းတကယ်လောက်တာလုံယုံကြီးอ่ะပြိဿတ်တွေကိုဆွဲထုတ်လို့ရှင်တော့မှာ तू อ่ะပြိဿတ်တွေကကာပေးတာမျိုးပြိဿတ်တကူ तू อ่ะဟိုပြီးတော့ပြိဿတ်ထားတယ်ပြိဿတ်ထားတယ်အနိဒါပြင်ရရှင်တယောက်ကိုကျွန်တော်သွားတွေ့ရအောင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့နောက်တစ်ခုကကျွန်တော် तू อ่ะမီဒီယာတွေနေလဲ तू อ่ะအဆင်ပြေတယ်ဘာလို့လဲဆိုတော့ဒီနိုင်ငံတကာ celebrity တွေများอ่ะ तू อ่ะအဲပပါရာစီမီဒီယာတွေကကြောက်တာပေါ့ကြောက်ကြောက်ရှောင်ကြတာရှိတယ်ရှောင်ကြတာပေါ့နော်သူကဘာလို့မဆိုပါမီဒီယာတွေမှမဟုတ်ဘူးပရိသတ်ကိုပဲဖြစ်ဖြစ်မီဒီယာပဲဖြစ်ဖြစ်ဘာလို့မဆိုသူကရှေ့ခင်ရင်းနှီးဆက်ဆံတာလေးပဲကျွန်တော်တအားသဘောကျတယ်နောက်တစ်ခုကကြတော့သူကသူ့ရဲ့အသက်က1985မှာမွေးရဆိုတော့သူကအခုဆို53နှစ်ရှိပြီချားဆိုတော့လို့ကြမတော်ပဲနဲ့သူ့ရဲ့ခန္ဓာကိုယ်ရောဒီကျန်းမာရေးရော in shape ဖြစ်အောင်သူထိန်းသားနိုင်တာပေါ့ဘာသူ show ဝဲတွေပါဆိုလို့ရှိရင်ခုံပေါက်ပြီးတော့လေအရင်ကသူက energetic လေးသူကဖြစ်တာပေါ့နော်သူ့တချင်ကိုကျွန်တော်စကြိုက်တယ်သူ့ရဲ့ lifestyle ကိုလေ့လာမိတဲ့အခါမှာသူပို့ပြီးတော့လေးစားမိတာပေါ့ဒါကြောင့်မလို့ကျွန်တော်ကအန်ရီဂီကိုကျွန်တော်အကြိုက်ဆုံးအဆိုတော်ဖြစ်အသတ်မှတ်ထားတာပါဒုတိယမိကုံးကတော့ပန်းမွင့်နဲ့မိုမိုလီကနေပြီးတော့မိထားတာဖြစ်ပါတယ်ကာဘာဆောင်းတွေကိုဘယ်လိုစရိတ်ဖြစ်တာလဲတဲ့လက်တလောသချင်းတွေဇက်တိုက်ရိတ်ဖြစ်ပုံအင်္ဂလိပ်သချင်းမျိုးစားပဲတီးဆိုပုံရေကူးတဲ့ MTB တွေကိုဘယ်လိုစိတ်ကူးနဲ့ဖန်တီးပြီးအမိုက်စားရိတ်ချက်တွေစူပါတူးဆောင်တွေနဲ့ဘယ်လိုအကုန်ကြခံပြီးရိတ်ကူးထားတယ်ဆိုတော့စိတ်ကူးလေးကိုသိချင်တာပါကျေတော့ကျွန်တော်ကကာဝါဆောင်းတွေကိုကျွန်တော်သက်18 19နှစ်လောက်ခဲ့ကျွန်တော်ရိုက်ခူးပါတယ်18 19ဆိုတော့2009 2010လောက်ပေါ့နော်ဒါပေမဲ့အဲ့ရန်ကျတော့တိတ်ပြီးတော့ကင်မရာကောင်းကောင်းတွေရောပစ္စည်းရောမပြည့်စုံတာရှိတဲ့ချင်းတွေကတိတ်ပြီးတော့အရေးသွေးမကောင်းအောင်ပေါ့ခင်ဗျ Forgiveness ကို Enrique စဆိုတာ2015မှာကျွန်တော်အဲ့သချင်းစနားထောင်နေရအဲသချင်းနဲ့လိုက်ဖက်မဲ့လူတွေကိုကျွန်တော်ကစိတ်ကူးထဲမှာပုံဖော်ပြီးတော့ Enrique ကကျွန်တော်ပေါ့ Nicky Chan မှာတော့ပိုင်စီရဲ့ထွန် Judge ဦးနေရကြကိုရင်အောင်ဖြစ်ကျွန်တော်အဲ့ဒီကကျွန်တော်စဉ်းစားမိတယ်နောက်ပြီးကြတော့ကျွန်တော်က2016 February မှာဒါကိုပိုင်စီတို့အကိုတို့ဆက်သွယ်ပြီးတော့ကျွန်တော်ဒါလေးရိုက်ဖြစ်တာပေါ့ခင်ဗျာကျွန်တော်က Enrique ကိုနှစ်သက်တဲ့အတွက်သူ့သချင်းတွေပဲပြန်ရိုက်တော့အင်္ဂလိပ်လိုပဲရိုက်သွားတာဖြစ်တာပါဒါတော့ကြောင့်ညီမသချင်းကိုလည်းကြိုက်လဲကြိုက်ပါတယ်နားလဲနားထောင်ဖြစ်ပါတယ်အဲ့တော့နောက်တစ်ခုကကြတော့ဒီတီရှာလုပ်တဲ့ဥစ္စာတော့ညီမတွေရဲ့စွမ်းရည်ကိုသိလိုတာရောသူတို့နဲ့ပူးပေါင်းပြီးတော့ဘယ်လောက်ထိကျွန်တော်တို့အကောင်းဆုံးဖန်တီးလို့ရမယ်ဆိုတော့သိချင်တာကြောင့်ကျွန်တော်ဒီလိုမျိုးတီရှာလေးရိုက်ခုဖြစ်သွားတာပါနောက်တစ်ခုကပေါ်ပူလာမိထားတာဖြစ်ပါတယ်ကိုယ်တိုင်လည်းနာမည်ကြီးတဲ့ချင်းတွေကို music video cover အနေနဲ့ချပြထားပြီးပြီအမိုက်စားအပြန်စားရိုက်ချက်တွေနာမည်ကြီးမင်းသားမင်းသမီးတွေနဲ့လည်းရိုက်ကူးထားပြီးပြီဘာကြောင့် cover တွေပဲရိုက်ဖြစ်နေရတဲ့အကြောင်းရင်းလေးကိုလည်းသိချင်ပါတယ်တဲ့ cover တွေရိုက်ဖြစ်နေတဲ့အကြောင်းကတော့ကိုကိုတိုင်လည်းသချင်းဆက်ဖို့မကျွမ်းကျင်သေးတာကြောင့်သူများသချင်းတွေပဲရိုက်ဖြစ်နေတာပါနောက်တစ်ခုကတော့ကုဘုဒ္ဓရာမိထားတာပါအခုသချင်းတွေကအတန်အရည်သွေးပိုင်းဆိုင်ရာရောရိုက်ကူးတင်ဆက်မှုအပိုင်းမှာပါနိုင်ငံတကာ MTB တွေလိုရေသွေးတွေမြင်မာတာတွေ့ရတယ်တဲ့ကိုဘင်စတူဒီယိုတွေနဲ့ဘလူးစနစ်တွေနဲ့အတန်ဖန်းရေကူထားတယ်လဲဆိုတာကိုသိချင်ပါတယ်တဲ့ကျွန်တော်ဒါရိုက်တာတွေရောကင်မရာမန်တွေရောမင်းသားမင်းသမီးတွေရောအက်ဒစ်သမားတွေရောပေါ့နော်မီးသမားတွေရောအများစုကတော့မြန်မာတွေများပါတယ်ကျွန်တော်တို့သုံးတဲ့ကင်မရာတွေကတော့ Black Magic သုံးတယ် Red ကျွန်တော်တစ်ခေါက်သုံးမှုတယ် Alexa ကင်မရာကျွန်တော်နှစ်ခေါက်သုံးမှုတယ်ခင်ဗျအဲကျွန်တော် Lens တွေကတော့ Ultra Prime Lens ပေါ့နော်ဒါတော့ရုပ်ရှင်မြင့်တင်ရင်မှတော့အကောင်းဆုံး Lens ပေါ့ခင်ဗျအဲ့ဒါလည်းကျွန်တော်သုံးမှုလေတခြားလမ်းစီလည်းကျွန်တော်သုံးမှုပါတယ်။တချင်းဆိုတဲ့စတူဒီယိုကတော့ကျွန်တော်တငယ်ချင်းကိုအဝေးလို့ခေါ်ပါတယ်။သူ့ရဲ့အိမ်မှာသူကိုပိုင်လုပ်ထားတဲ့စတူဒီယိုလို့မှပဲကျွန်တော်တို့ဆိုဖြစ်တာပါနော်။နိုင်ငံခြားသားတွေကတရာဘူးလောက်ထွက်လို့ရှင်ကိုရီညီမာတွေကို
ဖိဖိစီစီနဲ့သူတို့တုံးနိုင်မယ်ဆိုလို့ရှိရင်တော့သူတို့က80ဘူး80ဘူးလောက်တော့ထွက်တာကိုသွားတွေ့ရပါတယ်ဟုတ်ကဲ့နောက်တစ်ခုကတော့ပေါ်ပူလာနဲ့ကပုတ်ဒရာကမိထားတာဖြစ်ပါတယ်ကိုဖိုးလာပြေကဂီတကိုတော်တော်ယူသွတ်တော့ဘယ်လိုမျိုးစုတွေကိုနားထောင်ဖြစ်တာလဲဘယ်လိုဂီတမျိုးစားကိုရင်ခုန်တာလဲလို့မိထားပါတယ်ကျွန်တော်အကြိုက်ဆုံးဂီတမျိုးစားတော့ pop နဲ့ R&B ပါ hip hop နဲ့ rap တွေကိုလည်းကျွန်တော်နားထောင်ပါတယ်နောက်မေကုံကပြည်မြန်မာကမိထားတာဖြစ်ပါတယ်လက်ရှိရဲ့ကူတဲ့တချင်းဗီဒီယိုတွေအတွက်ကုန်ကြစီကူတိလူပါတယ်တဲ့။နုပညာအလုပ်ကိုဒီဇိုင်းမမတ်လုပ်မှမဟုတ်လို့ဒီလိုရဲ့ကူမှုတွေလုပ်နေတာလား။ဒါမှမဟုတ်ပျော်သဘောလားတဲ့။နိုင်ငံခြားအရေးသွင်းမြင့်တဲ့ music video တွေကြည့်လို့ရှင်တော့သူတို့ကဒေါ်လာသိန်းချီပြီးတော့ကုန်တယ်လို့ကျွန်တော်ကြားဥပါတယ်။ကျွန်တော်တို့ရဲ့ရဲကူမှုဈေးကလည်းအဲ့ဒါရဲ့7ဘုံတဘုံလောက်တော့ရှိပါလိမ့်မယ်။အဲနောက်တစ်ခုကကျွန်တော်အနေနဲ့အနုပညာအလုပ်မှမဟုတ်ပါဘူး။ကျွန်တော်ကဘာပဲလုပ်လို့အထက်ပုံပဲရိုက်ရိုက် video ပဲရိုက်ရိုက် Facebook မှာပဲစာလေးတင်တာပဲဖြစ်ဖြစ်ကျွန်တော်ကဟိုစနစ်တကျနဲ့မျက်မျက်နှာနှာလေးလုပ်တတ်တဲ့အချင်းရှိပါတယ်။နောက်တစ်ခုကတော့ကုမှုဒရနဲ့ပန်းပွင့်ကမိထားတာဖြစ်ပါတယ်အခုကိုတဲ့လူငယ်ပြည့်သက်တွေနဲ့အထူးသောအနုပညာရှင်တွေကိုယ်တိုင်အဆိုတော်အနုပညာရှင်တယောက်အနေနဲ့အတိအမှတ်ပြုတာတွေတွေ့နေရပါတယ်တဲ့အခုကိုယ်တိုင်ကရောအဆိုတော်တယောက်လို့ကိုကိုကိုခံယူထားသလားတဲ့ကျွန်တော်မှာကိုပိုင်သရှင်မရှိတဲ့အတွက်ဝါသနာရှင်အဆိုတော်သာဖြစ်နိုင်ပါလိမ့်မယ်ကိုပိုင်သရှင်ရှိမှပဲဒီဥစ္စာတကယ် professional အဆိုတော်အစ်စ်တယောက်လို့သတ်မှတ်လို့ရနိုင်ပါမယ်နောက်တစ်ခုကတော့ကိုချစ်ကိုကိုမလင်းလင်းမြတ်မဆန်နီမျိုးဟင်းနဲ့ကုတီဟာတို့ကအကိုအုံကျွန်းတခြင်းတွေလှုပ်ဖို့အစီအစဉ်ရှိပါသလားတဲ့အင်္ဂလိပ်ကိုပိုင်တခြင်းတွေစိုးဘူးရောအစီအစဉ်ရှိပါသလားတဲ့အခုထွက်ဖို့ရောအစီအစဉ်ရှိပါသလားကျွန်တော်အုံကျွန်းတခြင်းတွေကိုအရန်ဆိုချင်ပါတယ်သို့တော်ညာလည်းပဲလက်တလုံးမှာ music ကြောင်းကျွန်တော်နားမလဲအတွက်တခြင်းရေးဖို့လေးအခက်အခဲရှိပါတယ်ကျွန်တော်တခြင်းရေးတဲ့အခါမှာညီမလိုရောအင်္ဂလိပ်လိုရောရေးချင်ပါတယ်အခုထွက်ဖို့အစီအစဉ်ကတော့လက်တလုံးတော့မပြောပြတတ်သေးပါဘူးခင်ဗျာနောက်တစ်ခုကတော့8D ကမိထားတာပါအခုလိုအန်ရီကေရဲ့ကာပါဆောင်တွေကိုရိုက်ကူးပြီးတော့ပြန်ဆိုတာတဲ့ငငယ်လေးတဲ့ကကိုမက်ချင်တဲ့အိမ်မက်တစ်ခုလားတဲ့ပြောမယ်ဆိုလို့ရှင်တော့တကယ်ကိုငငယ်လေးကဖြစ်ချင်တဲ့အိမ်မက်တစ်ခုပါပဲကျွန်တော်အကြိုက်ဆုံးကတော့သူ2000တခုနဲ့မှထုတ်ခဲ့တဲ့ Escape တခြင်းမှာသူက2000တက်ကရိုက်ထားရဲဆိုပေမဲ့သူက special effects တွေ visual effects တွေသူကအများကြီးသုံးထားတဲ့အခါကျတော့ကျွန်တော်ကသူ့ကိုလိုက်ပြီးတော့မိညမ်းပြီးတော့ရရတဲ့အခါမှာအခက်ခဲတဲ့အများကြီးတွေ့ပါတယ်အဲ့တော့အန်ရီကေတခြင်းတွေအများကြီးတွေကမှ Escape ကတော့ကျွန်တော်ငငယ်လေးလေးကရိုက်ချင်ခဲ့တဲ့တခြင်းမှာနောက်မိကုံကတော့8D နဲ့မဆန်နီမျိုးဟင်းတို့အမိထားတာဖြစ်တယ်။ cover song video တွေတဲကမင်းသားမင်းသမီး character တွေကိုဘယ်သူရွေးတာလဲတဲ့။ဘယ်အချက်ကိုကြည့်ပြီးရွေးတာလဲ။ကိုယ့်ရဲ့အနုပညာလှူရှားမှုတွေမှာနောက်ပိုင်းကြလို့ရှိရင်ဝိုင်းရင်အနုပညာရှင်တွေမဟုတ်ဘဲနဲ့အပြင်ကမျက်နှာသစ်ကလေးတွေတိရုပ်ဆောင်တစ်တရောရိုက်ဖို့ရှိပါသလားလို့မိထားပါတယ်။အဲတိရုပ်ဆောင်တွေရွေးချေတာတော့ကျွန်တော်ပဲရွေးချေတာပါ။သူတို့ရဲ့ live ဖတ်မှုကိုကြည့်ပြီးတော့ရွေးကြပါလိမ့်။main role ဖြစ်ချင်မှဖြစ်မယ်ဒါပေမဲ့ supporting role မှာတယောက်ဆောင်တဲ့တည်းကျွန်တော်အမြင်နဲ့ပါပါတယ်ဥမာအဖြစ်ကျွန်တော်ပထမဆုံးရိုက်တဲ့ forgiveness မှာဆိုလို့ရှိရင်အဲ့မှာကျွန်တော်တငယ်ချင်းတွေအများကြီးပါတယ် escape မှာဆိုလို့ရှိရင်လည်းကျွန်တော်တငယ်ချင်းတွေပဲပြန်ပြီးတော့ပါရတာပဲအထူးသဖြင့် taking back my love မှာဆိုလို့ရှိရင်ကျွန်တော်နဲ့တွေ့တဲ့မင်းသမီးကတော့ကျွန်တော်ចောင်းနေဘက်တငယ်ချင်းသူကတော့အမှုပညာအတွေ့အကြုံလုံးဝမရှိဘူးပေါ့နော် grace နဲ့သူပေါ့တယောက်ဆောင်တဲ့တည်းနဲ့လက်တွဲပြီးတော့လှုပ်ချင်တဲ့ဆန္ဒရှိပါတယ်ကျွန်တော်ရိုက်ခဲ့တဲ့အပုတ်တိုင်းမှာလည်းတယောက်ဆောင်တဲ့တည်းကအမြင်နဲ့ပါပါတယ်ကလူမိကလေးမိတော့ခဏရပ်ပြီးတော့ညီလေးရဲ့တခြင်းလေးတွေဘလို့ရိုက်ဖြစ်တယ်ဆိုတာလေးကိုစူးလေးကြည့်အောင်နော်အဲ့တော့ညီလေးရဲ့ပထမဦးဆုံးတခြင်းရိုက်ဖြစ်ပုံလေးကိုပြောပြပါလားပထမဦးဆုံးတခြင်းကကျွန်တော်က forgiveness တခြင်းကို2015မှာနားထောင်မှုတယ်အဲ့အဲ့ခဲကကျွန်တော်ကကျွန်တော်အရှိရပြောခဲ့သလိုပဲကျွန်တော်ကြိုက်တဲ့မင်းသားရင်နဲ့ကျွန်တော်တွဲပြီးတော့ရိုက်ချင်တာပေါ့အဲ့တော့ကျွန်တော်က driver ကိုအဲ့တော့ဇော်ကူကူနဲ့ပြီးတော့ကိုပြည့်ဖြိုးဝံနဲ့ MRD4 အဖွဲ့နဲ့ကျွန်တော်ကဒီရိုက်ကူးဖို့ကျွန်တော်တည်တယ်ရိုက်တဲ့ဥစ္စာကတော့ကျွန်တော်တို့အမျိုးသားကားဆိုင်ဝင်ရဲ့စီရူနာရီမှာကျွန်တော်ရိုက်တယ်ကျွန်တော်နဲ့တွေ့ရိုက်တဲ့မင်းသားတွေကတော့ကိုပိုင်စီရဲ့ကိုရန်လေးရဲ့မမေစင်စာဦးရဲ့ကျွန်တော်သူတို့ကတော့ main ပေါ့နော်ကင်မရာကတော့အဲ့တုန်းက MRD4 က F7 နဲ့ပဲကျွန်တော်ရိုက်တာအဲ့တော့ကျတော့ကိုရဲ့ကျွန်တော်တိတ်ပြီးတော့လဲအတွေ့အကြုံမရှိတော့ရိုက်ပြီးတဲ့အခါမှာအမားတွေကျွန်တော်အများကြီးတွေ့ရပါတော့တို့ကညာလည်းပဲကျွန်တော်ပထမဆုံးရိုက်ခဲ့တဲ့ဥစ္စာလေးကိုဒီလူတွေကဟိုထင်းနဲ့ချက်ချိုက်လေးအားပေးရတဲ့အတွက်ကျွန်တော်အယံဝမ်းသာပါတယ်အဲ့တော့ညီလေးရဲ့ဒုတိယတခြင်းကတော့ဘလို့ရိုက်ဖြစ်တလဲဆိုတာလေးကိုပြောပြပြီပေါ့ကျွန်တော်ဒုတိယပုတ်အနေနဲ့ရိုက်ခဲ့တဲ့တခြင်းကတော့ Until the Time is True ဖြစ်ပါတယ်ဒီတခြင်းကိုကြာတော့ကျွန်တော်တို့1996ခုနှစ်မှာ English ဘန်ဖြစ်တဲ့ 5 ကနေပြီးတော့တီဆိုထုတ်လွှင့်ခဲ့တာပေါ့နော်အဲ့ဒီမှာကျွန်တော်တို့က Driver ဦးစင်ရောင်မောင်ရဲ့ဝင်းလင်ထိုင်ရဲ့မင်းသမီးကိုကြာတော့ကျွန်တော်က Vietnam လေး Nguyen Tran Hung Yen မေးပေါ့နော်ကျွန်တော်သူ့ကိုကျွန်တော်ရဲ့မိတ်ဆွေဖြစ်တဲ့ Myanmar Media 7ကိုရှင်မန်းရဲ့အကူအညီနဲ့ကျွန်တော်ချိတ်ဆက်ပြီးခေါ်ခဲ့တယ်ရိုက်တာကြတော့ကျွန်တော်တို့ကန်တော်ကြီးပဲလေးဆော်တယ်မှာရိုက်တယ်။ဝါရင်တေးဥဆောင်တွေရောတေးဥဆောင်အစ်စ်တွေရောပါတယ်။ဝါရင်တေးဥဆောင်ဆိုလို့ရှိရင်ကျွန်တော်တို့စိုးမြတ်သူစားပါတယ်။
ကိုရဲအောင်ပါတယ်လူငယ်ပိုင်းတွေဆိုရင်ဆန်ဒီမိုးမြင့်ပါတယ်နွေဒါလီထွန်းပါတယ်ဘော်ဒါရီအသက်တွေရဲဆိုလီလီကျော်ခိုင်တို့ပါတို့ပါပါတယ်ခင်ဗျာအပေါင်းနော်ဒီဘက်ကိုရီးပြီးတော့ကြည့်နေဒီဘက်ကိုရီးပြီးကြည့်နေအချိန်ကြာမှာဘယ်လိုဟာလမ်းပေါက်လိုက်လဲဆိုလို့ပြောရတယ်ဒါဒီဟုတ်တဲ့အဲ့မှာကျတော့ကျွန်တော်ကကင်မရာကို red camera နဲ့ငားရမ်းပြီးတော့ရိုက်ကူးခဲ့ပါတယ်ဒီအချိန်လေးကျတော့ကျွန်တော်ငယ်တည်းကနေကျွန်တော်ရဲ့ပထမဆုံး favorite ဖြစ်ခဲ့တဲ့အချိန်လေးပါကြည့်တော့ကြည့်ရတယ်မင်းနည်းနည်းအခုအတူလေးပဲကြည့်ရသလားလို့ကျွန်တော်ကအဲ့ဒီရှင်းလေးကိုကျွန်တော် edit button ကိုသိပ်ပြီးတော့အားမရတဲ့အတွက်အပြည့်မလွှင့်ခဲ့ဘူးအဲ့တော့အတူလေးပဲကျွန်တော်လွှင့်ခဲ့တယ်ဒါဆိုကျွန်တော်ကိုယ်တိုင်အပြည့်ဝအားရမှာပဲဒီပရိသတ်တွေကိုလည်းကျွန်တော်ချပြချင်တယ်ဟုတ်ကောင်းပါလေဗျာပြည့်သက်ပေါ်ထားတဲ့စီးရနာပေါ့ဟုတ်ကဲ့ဗျာလေတုံးမှုမြောက်တခြင်းကိုဘလို့ဖန်သီးဖြစ်ခဲ့လဲဆိုတာလေးကိုပြောပြပါအောင်ကျွန်တော်တတရားအဖုတ်ပြည့်ရိုက်ခဲ့တာတော့ကျွန်တော်အရိုက်ချင်ဆုံးဖြစ်ခဲ့တဲ့ Enrique ရဲ့ Escape တခြင်းလေးပေါ့အဲ့ဒီခြင်းကိုကြတော့ကျွန်တော်တို့ Director က American Director Joshua Dixon နဲ့ရိုက်တယ်အဲ Special Effect ကကြတော့ German ကောင်တယောက်ဦးဆောင်တဲ့ Yuria အဖွဲ့9ယောက်ပါတဲ့ Special Effect နဲ့ကျွန်တော်တို့အဲရိုက်ခဲ့တယ် Cameraman ကတော့စိုင်းအောင်ထွန်းပါမင်းသမီးကတော့ကျွန်တော် Australian မင်းသမီး Alice Natalie အဲပြီးတော့ကျွန်တော်တို့ရိုက်ခဲ့တဲ့နေရာတွေကတော့မြူစာကားဆိုင်ရုံရယ်ကန်တော်ကြီး Palace Hotel ရယ် Special Effect တွေကိုကြတော့ MRD4 ကရေကူး Studio ရယ်အဲမှာကျွန်တော်ရိုက်တာပေါ့ကင်မရာကိုကြတော့ကျွန်တော်တို့ Alexa Classic ကိုကျွန်တော်သုံးခဲ့တယ် Special Effect ကိုအဓိကထားပြီးတော့ရရတဲ့အတွက်ကျွန်တော်တို့ကလည်းအတွေ့အကြုံနဲ့နုနေရကြောင်းတော်တော်လေးကိုပြင်ပမှန်ခက်ခဲရရအချိန်ပြီးရတာပေါ့အဲ့ဒီပြင်ပမှာကျွန်တော် Special Effect လုပ်ဖို့ကြီးပဲကိုကျွန်တော်3လလောက်အချိန်ယူခဲ့ရပါတယ်ကြည့်တော့ကျွန်တော်တို့က2မိနစ်3မိနစ်ဆိုပေမဲ့ကျွန်တော်တို့လုပ်ရတဲ့ဥစ္စာတွေကတော့ရန် process ကတော့ညားတာပေါ့ခင်ဗျာ။ဒါကတော့ဝါသောင်းပြောပဲเนาะ။တကယ်ကြီးကဟိုလည်းပြီးသွားပြီဆိုတာဥပ္ပိတာပါ့။အဲ့ဒါကတော့ကျွန်တော်အားလုံးစုရောက်တဲ့အချိန်တကယ်ကြီးရတယ်ဗျာ။Both Elise and me will be wearing white for this shot. For this shot. But the other shot, what is the other shot? 168 M play. မာဂျီဂျီမာခင်ဗျာ။ဘောမအနေ And action. ဘောမလည်းကြောင်းမယ်ညီမလေးမျက်နှာသူစိတ်မကြိုက်ဘာနည်းနည်းလေးပေလို့ Big team today so I think the next few days will be a bit smaller a bit more And you can also maybe, you know, building lower so the pagoda will be more distinguished. No, that is not good. Okay, well, the previous one was bad. Can you go put it, give it to my assistant, please? Yeah. So I can have the data and I can write it. Okay. Two. No. Yeah. Not like that, right? Not like. And you know how the singing da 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 da. And action. Chula. Just in the middle or where else on the right? So there will be another girl here. That's fine. On left and right. But because we're doing the wide shots. No. I want the close up one. No, we have to move the lights to do close up now. And then we have to move. Are we shooting like this? Are we shooting the close up like this? So, in final edits, it will be completely. Oh, it looks so good. I feel more connected. Okay.
Awesome. Who is the man? Oh my god, that's good. Yeah, I love it. I love it. It's good, yeah? His name means fried banana in Burmese. Oh, fried banana. Fried banana. Come on. Very beautiful. Yeah. အဲ့တော့ညီလေးတချင်းလေးပုတ်မြောက်ကိုဘလို့များဖန်တီးထားလဲဆိုတာလေးကိုပြတ်တက်တီးအောင်ပြပြပေးပါဦးကျွန်တော်အစာပိုင်းမှာရိုက်ခဲ့တဲ့၃ပုတ်မှာကျွန်တော်အတန်မပါဘူးလေးပုတ်မြောက်ကြတော့ကျွန်တော်ကကို့အတန်လေးနဲ့ကိုယ်ဆိုးကြည့်ချင်တယ်ညီမာပြီးဦးသိန်းနဲ့လည်းကျွန်တော်ကလည်းခင်တော့သူ့ကိုကျွန်တော်က vocal train လုပ်ဖို့အကူအညီတောင်းတာပါဒီတောင်းပြီးတော့ကျွန်တော်နဲ့တွဲပတ်တီဆိုဖို့ကြတော့ကျွန်တော်ကြောင်းအောင်တကယ်ချင်း grace မြတ်သူ့ကိုပဲကျွန်တော်အကူအညီတောင်းလိုက်တယ်အဲ့လိုပြီးတော့ကျွန်တော်ရဲ့ grace ရဲ့ဦးသိန်းနဲ့စီမှာသွားပြီးတော့ vocal train လုပ်တာပါကျွန်တော်တို့၃ယောက်စတူဒီယိုသွားတာ15ကျင်းလောက်ရှိတယ်။ဒရိုက်တာအဖွဲ့အားကြတော့ယိုရီးယားကန်တာနာအဖွဲ့အားဒီယိုရီးယား၄ယောက်ရဲ့နောက်ပြီးညီမာပြီးကဒရိုက်တာအာကာပါတယ်။ကျွန်တော်နှစ်ဖွဲ့ပေါင်းပြီးတော့ကျွန်တော်ရိုက်ကြတာပေါ့။အဲရိုက်တဲ့နေရာတွေကတော့ကန်တော်ကြီးပဲလေးဆိုတဲ့မှာအမှန်ရကျွန်တော်တို့ရိုက်ပြီးတဲ့ညမှာပဲကန်တော်ကြီးပဲလေးဆိုတဲ့မီးလောင်ပါတယ်။အော်ဒါအမှတ်တရပေါ့။အဲတော့လုံးဝအမှတ်တရပဲကျွန်တော်တို့ကလည်းကန်ကောင်းလို့အဲ့ဒါလေးဟိုမီးမလောင်ရင်လည်းကျွန်တော်တို့ရိုက်ခွင့်ရတယ်လို့ဖြစ်သွားတာပေါ့။တရှင်းတီးပေးတာကြတော့ကျွန်တော်ကုသိမ့်ထအောင်တီးပေးပြီးတော့ mixing ကိုကြတော့ကျွန်တော်ကုကြော်ကြီးကဆွဲပေးရဖြစ်ပါတယ်ပထမအဦးဆုံးကျွန်တော်တီးဆိုတဲ့အပုပ်မှာကျွန်တော်အနေနဲ့ရော grace အနေနဲ့ရောအကောင်းဆုံးတီးဆိုခဲ့တယ်လို့ကျွန်တော်ယူဆပါတယ်ပြိတ္တတွေကလည်းအတိုင်းအတာတစ်ခုထိလက်ခံတဲ့အတွက်ဒါလည်းကျွန်တော်အများကြီးဝမ်းသာပါတယ်ဟုတ်ကဲ့ဒီလေးရဲ့ငါးပုံမြောက်တခြင်းကိုဘယ်လိုများဖန်တီးထားလဲဆိုတာလေးပြည့်တက်ကိုချပြပြီးပေါ့ငါးပုံမြောက်တခြင်းကတော့ Enrique ရဲ့ Dune လို့ဖြစ်ပါတယ်အဲ Driver ကိုပေါ့နဲ့ကင်မရာမန်ဆိုင်းအောင်ထုံးနဲ့မင်းသမီးကတော့ယွန်းမီကျော်နဲ့ပါယွန်းမီနားမှာထိုင်တာကတော့ကိုဖြိုးမောင်ပေါ့ခင်ဗျာကိုဖြိုးမောင်ကဒီထဲမှာသူကလူချမ်းအနေနဲ့သူကပါပေးရတာပေါ့အဲ့တော့ကြာတော့ကျွန်တော်တို့ပြင်ဦးလွင်ကန်တော်ကြီးကျွန်တော်ညဘက်ကြီးရိုက်ကြတယ်အဲနောက်ပြီးတော့စီရိုနားမှာကျွန်တော်တို့ရိုက်တယ်ညဘက်ပိုင်းမှာဆိုရင်ကျွန်တော် 8 degree လောက်ပဲကျွန်တော်တို့ရှိပါတယ် +8 ပေါ့နော်အဲ့တော့ရိုက်ရတဲ့ခန်းနေရာလဲသူကမင်းသမီးကရှေ့ရပြေးပြီးမင်းသားကနောက်ကလာရတဲ့ခန်းနေရာရိုက်တယ်တိုက်တိုက်ဆက်ဆံအဲ့မှာယွန်းမီကရိုက်ရိုက်ပြီးချင်းဆက်ဆချင်းမှာပဲသူက6ခေါက်ပြီးတော့လဲသွားတယ်အဲ့တော့သူ6ခေါက်တဲ့ဒဏ်ရာလဲတော်တော်လေးကိုပြင်းထန်တာပေါ့ဒါပေမဲ့သူကဇွဲကြီးကြီးနဲ့ကျွန်တော်တို့ဒီညာ12နာရီခွဲလောက်ထိသူကျွန်တော်တို့ကသူနားလို့ရှိရင်ရေခဲကတ်လိုက်ရင်နှွေးအောင်လိုက်ဟောကောင်းအောင်မှခဏထိုင်လိုက်ပြီးပြန်ထွက်ပြီးတော့ရိုက်လိုက်တော်တော်အေးလဲအေးရနားလဲနားတယ်အဲ့တော့အဲ့မှာမှကျွန်တော်ထပ်ပြီးတော့ဘာ request လုပ်လဲဆိုတော့ရေခံထဲကတကယ်ဆင်းမေးဖို့အစာပိုင်းတော့ကျွန်တော်တို့ကရေခံထဲဆင်းဖို့စီမပါဘူးဒါပေမဲ့ကျွန်တော်အဲ့ဥစ္စာကိုပို့ပြီးတော့ပြင်ပြန်သွားအောင်ဆိုပြီးတော့ကျွန်တော်တို့ရေခံထဲတကယ်ဆင်းခိုင်းတာပေါ့နော်ဆင်းခိုင်းတော့ဆင်းမေးပါတယ်ဆင်းပါသူအဲ့ကြားမှာသူကနေမကောင်းမှဖြစ်နေအဲ့တော့ तू က6နာရီနဲ့ပဲမိမကောင်းထက်ပဲအခြေခံနဲ့ကိုဆင်းမိပါတယ်ဟုတ်အဲ့ဒီအမှတ်တရဖြစ်တာပေါ့လေမှတ်တရပါဗျာအခုကျွန်တော်တို့အမျိုးသားကန်တော်ယူရင်ကိုလေးလိုက်ကြီးသွားနေပါပြီစကောက်တင်မှာဒါဒရိုက်တာကိုပေါက်ပါဒါ DOB ကိုစိုင်းရဲကိုအတူဟိုအဲ့တော့ကျွန်တော်တို့ရိုက်မဲ့အချမ်းမြင်ရှက်ယူလေးပေါ့ခင်ဗျာအေးရဲရဲမဲ့ငိုင်းပါပဲလားဒါပြင်းနေ Defense Service Academy ကျွန်တော်ပြင်းနေမြောက်တာ2010ဒီဇင်ဘာဆိုတော့အခု9နှစ်ကျော်ပါပြီရမေကပ်ပြင်ပြီးကောင်းနာဟောက်သွားမြင်းမင်းနဲ့တော့လည်းပြောပါလိမ့်မယ် If birds flying sounds a sign of changes at least you can predict this every year love you never know ရေကျွန်တော်လိုက်ရိုက်တာ log file နဲ့ပဲရရနောက်ကမီးလုံးနဲ့များတယ်သလားချော်ပေးလို့ရလားไฟลุดอ่ะยังไม่ได้ถูกแล้วเนี่ยช่อแล้วถ้าสมมุติว่าเราอีเนี่ยตัวเนี้ยเป็น B อ่ะ Fighty Fighter ตัวนี้เป็นแต่มาเองอ่ะยาเลยกดตีเว้ยတဲ့ back net back ဆုတ်သွားမှာညီမလေးဟောကျွန်တော်ဒီမှာတည်ရီအဲ့ဒါပြောရတာနောက်ပြန်ဆုတ်တယ်ဆိုတော့သိလားဒီဆုတ်သွားတာအမေရအမေရချက်တိုင်းချောင်းဒီလမ်းဆုတ်ပြီးလဲချလိုက်တော့ I love you baby
Javi. Okay. Hey, cut! Look! You never know the minute it starts, certainly. I can get to speak. Maybe find you all the things it took to save us. I can fix the pain that bleeds inside me. How can I love you? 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 If you just don't talk to me, babe. I'm your limb target. And give your thumb. Tonight I'm loving New Year MTV my salon you the cha anu pinyan tamari phan ni ge yin sin sa ya nai ma ma la de tu byo de sensor so ra ro chi do ri ya de ke chu ni da la de ka bo wa lwet mi le de dollar de u pyan kaok la ma kaok pu la de na de ko ro mu mu le ya mi da de mi ku phit par de hero MTV le ko phi tet chu ga tiu sa mu ne pat tat pi lo wi ban ja de paw ma belu mi ma de le tru wi phan mu ri ya ro mya do phit do mmat ma de